င်္ဂလာပါပရိသတ်ကြီးရေဒီနေ့တော့ကျမတို့လူသားတွေရဲ့ရှင်သန်မှုအတွက်အရေးကြီးဆုံးအရာဖြစ်တဲ့ရေချိုအရင်းမြစ်များတည်ရှိရာကမ္ဘာရာသီဥတုကိုထိန်းညှိပေးနေတဲ့ကမ္ဘာတတိယဝင်ရိုးစွန်းလိုတောင်တင်စားရတဲ့တောင်တန်းကြီးတစ်ခုအကြောင်းကိုပြောပြမယ်နော်ဒါကတော့ပရိသတ်ကြီးတည်ပြီးသားဖြစ်မယ်လို့ထင်ပါတယ်ဟုတ်ပါတယ်ဟိမဝန္တာတောင်တန်းကြီးပါဟိမဝန္တာတောင်တန်းလို့ပြောလိုက်တာနဲ့အများစုကသိကြပေမဲ့ဒီတောင်တန်းကြီးကလူသားတွေအတွက်ဘယ်လိုအကျိုးရှိလဲဘာသာတရားတွေအရဘယ်လိုဆက်ဆက်နေလဲနဲ့တဘာဝပတ်ဝန်းကျင်အတွက်ဘယ်လိုသက်ရောက်မှုရှိသလဲဆိုတာကိုတော့အတော်များများကမသိကြပါဘူးနော်ဒါရင်မကပါဘူးဒီတောင်တန်းကြီးဟာအာရှတိုက်ရဲ့ပထဝီနိုင်ငံရေးနဲ့လည်းသက်ဆိုင်နေပြန်ပါတယ်ဒီဗီဒီယိုမှာဒီအကြောင်းအရာတွေကိုဗဟုသုတရအောင်တက်နိုင်သမျှအကျဉ်းချုပ်ပြီးပြောပြပေးမယ်နော်ဒါကြောင့်ပြီးထိလိုက်ပါကြည့်ရှုဖို့ဖိတ်ခေါ်ချင်ပါတယ်ဒါဆိုစလိုက်ရအောင်ပိုင်းတဟိမဝန္တာကမ္ဘာခေါင်မိုးရဲ့အတိမ်အနက်ဟိမဝန္တာတောင်တန်းကြီးဟာအာရှတိုက်ရဲ့အလယ်ဗဟိုချက်ဖြစ်တဲ့တိဘက်ကုန်းပြင်မြင့်နဲ့အိန္ဒိယတိုက်ငယ်တို့ရဲ့နယ်နိမိတ်အပေါ်မှာကြီးကျယ်ခမ်းနားစွာတည်ရှိနေတာပါဒီတောင်တန်းကြီးဟာကမ္ဘာဦးအစတည်းကတည်ရှိလာတာတော့မဟုတ်ပါဘူးနှစ်တန်းပေါင်းများစွာကမြေကြီးအောက်ကပလိပ်ပြားကြီးနှစ်ခုဖြစ်တဲ့အိန္ဒိယပလိပ်ပြားနဲ့ယူရေးရှားပလိပ်ပြားတို့ပြင်းထန်စွာတိုက်မိရာကနေအဆက်မပြတ်ပုံစံပြောင်းလဲမှုတွေနဲ့အတူဖြည်းဖြည်းချင်းမြင့်တက်လာခဲ့တာပါဒါကြောင့်ကမ္ဘာပေါ်မှာအငယ်ဆုံးနဲ့အမြင့်ဆုံးတောင်တန်းကြီးလို့တင်စားကြတာပါဒီတောင်တန်းကြီးဟာအရှေ့ဘက်ပစိဖိတ်သမုဒ္ဒရာကနေအနောက်ဘက်အတ္တလန်တိတ်သမုဒ္ဒရာအထိကြီးမားတဲ့မြစ်ကြီး19စင်းရဲ့မြစ်ဖျားခံရာရေဝေကြောဖြစ်ပြီးကီလိုမီတာ3800မိုင်ပေါင်း2400ကျော်ရှည်လျားပါတယ်ပင်လယ်ရေမျက်နှာပြင်အထက်9200မီတာပေ23600အထက်မြင့်တဲ့တောင်ထွတ်ပေါင်း100ကျော်ရှိတဲ့အပြင်ကမ္ဘာအမြင့်ဆုံးတောင်ထွတ်14ခုလုံးကိုလည်းပိုင်ဆိုင်ထားပါတယ်နီပေါတရုတ်တိဘက်ဒေသပါကစ္စတန်ဘူတန်အိန္ဒိယစတဲ့နိုင်ငံကြီး9နိုင်ငံကိုဖျက်ဆီးထားပါတယ်ထင်ရှားဆုံးကတော့ကမ္ဘာအမြင့်ဆုံးတောင်ထွတ်ဖြစ်တဲ့အေဝရက်တောင်8848.86 မီတာပဲဖြစ်ပါတယ်ဒါအပြင်ကမ္ဘာဒုတိယအမြင့်ဆုံးကေတူ8617မီတာကမ္ဘာတတိယအမြင့်ဆုံးကန်ချန်ဂျန်ကလော့စီမာကာလူစတဲ့အခြားနာမည်ကျော်တောင်ထွတ်ကြီးတွေအများပြားကိုလည်းဒီမှာပဲတွေ့နိုင်ပါတယ်ဒီလိုကြီးကျယ်ခမ်းနားတဲ့တည်ရှိမှုနဲ့ဒီလိုမြင့်မားတဲ့တောင်ထွတ်တွေကပဲဟိမဝန္တာကိုလူသားတွေရဲ့စူးစမ်းရှာဖွေခြင်းစိတ်စွန့်စားခြင်းစိတ်တွေတဖွာဖွာဖြစ်ပေါ်စေတာပါပိုင်းနဲ့အာရှရဲ့ရေတာဝါသို့မဟုတ်တက်သွေးကြောဟိမဝန္တာရဲ့အရေးပါမှုကတဘာဝအလှပတွေတင်မဟုတ်ပါဘူးမြစ်ကြီးပေါင်း19စင်းကဒီနေရာကနေစတင်စီးဆင်းနေတာပါအိန္ဒက်စ်မြစ်ဂင်္ဂါမြစ်နဲ့ဗြဟ္မပုတ္တရာမြစ်စတဲ့အာရှတိုက်ရဲ့အသက်သွေးကြောဖြစ်တဲ့မြစ်ကြီးတွေဟာဒီဟိမဝန္တာကနေစီးဆင်းလာတာပါဒီမြစ်တွေဟာအာရှတိုက်ရဲ့တောင်ပိုင်းနဲ့အရှေ့ပိုင်းမှာနေထိုင်ကြတဲ့လူဦးရေတန်းပေါင်း2000နှစ်ဘီလီယံနီးပါးအတွက်အဓိကရေချိုအရင်းမြစ်တွေကိုထောက်ပံ့ပေးနေတာပါဒီမြစ်တွေဟာဟိမဝန္တာရဲ့ကြီးမားလာတဲ့ရေခဲမြစ်တွေကနေစီးဆင်းလာတာဖြစ်တယ်လို့မိုးရာသီကရွာသွန်းတဲ့မိုးရေတွေကလည်းဒီမြစ်တွေကိုအားဖြည့်ပေးပါတယ်ဒီရေတွေဟာဒေသခံတွေရဲ့စိုက်ပျိုးရေးစီးပွားရေးလုပ်ငန်းတွေနဲ့တောက်သုံးရေအတွက်အလွန်အရေးပါပါတယ်မိုးရေနဲ့ရေခဲမြစ်ရေတွေမရှိရင်အာရှတိုက်ရဲ့မြေဩဇာကောင်းမွန်တဲ့ကုန်းပြင်မြင့်ဒေသတွေစိုက်ပျိုးရေးဒေသတွေဟာတဲကန်နာရတွေလိုဖြစ်ကုန်မှာပါပိုင်း3ဇီဝမျိုးစုံမှုရဲ့ယတနာတိုက်ဟိမဝန္တာဟာကမ္ဘာအရေးပါဆုံးဇီဝမျိုးစုံမှုအများဆုံးတွေ့ရတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။အဲဒီမှာတွေ့ရတဲ့တိရစ္ဆာန်မျိုးစိတ်တွေကလည်းထူးဆန်းအံ့ဩဖွယ်ကောင်းလှပါတယ်။ရှားပါးလုံးနဲ့နှင်းကျစ်တစ်လေးတွေနိုးစားမွေးမြူမှုအတွက်အလွန်အရေးပါတဲ့ရက်ချီခေါ်စာမရီတွေရောင်စုံလှပတဲ့ဟိမဝန္တာမိုနယ်ဖီးဆက်ငှက်တွေချစ်စရာကောင်းလွန်းတဲ့ရှားပါး red panda လေးတွေအပြင်အိန္ဒိယတိုက်ငယ်ရဲ့ဘရင်ဖြစ်တဲ့မင်္ဂလာကြားလိုတာရဲတရိษံတွေနဲ့ပြည့်နှက်နေပါတယ်။ပင်မျိုးစိတ်ပေါင်း1000ကျော်နဲ့ထူးခြားတဲ့သစ်တောတွေရှားပါးပင်မျိုးစိတ်တွေပြီးတော့ဇီဝဂေဟစနစ်အများပြားကိုလည်းဒီဒေသမှာတွေ့ရပါတယ်။ရိုဒိုဒန်ဒရွန်လိုရောင်စုံပန်းတွေရာစာကန်ဘူးလို့ခေါ်တဲ့တန်မိုးကြီးဆေးဖက်ဝင်လောက်ချေးမှုနဲ့အန်လာလိုအာဟာရပြေဝတဲ့ဆေးဖက်ဝင်အပင်တွေဟာဒီဒေသရဲ့အေးခဲတဲ့ရာသီဥတုမှာလိုက်ရောညီထွေဖြစ်အောင်ပေါက်ရောက်ရှင်သန်နေကြပါတယ်။
ထူးသဖြင့်ရာဇာကန်ဘူးလို့ခေါ်တဲ့ဒီလောက်ချေးမှုဟာတကယ်ကိုအံ့မခန်းပါတိဘက်လိုခဏခေါ်ခုကောင်တစ်မျိုးရဲ့အုံနောက်ကိုကပ်ပါဖို့ဖြစ်တဲ့မှုကတွေ့ကက်သေးဆုံးစေပြီးအဲ့ဒီအပေါ်ကနေမှုပင်ပေါက်ထွက်လာတာပါဒီမှုကိုရှေးခေတ်ကလေးကတိဘက်ရိုးရာစေးပညာမှာအသုံးပြုခဲ့တာဖြစ်ပြီးခုခေတ်မှာလည်းအားစေးကာမအားတိုးစေးအဖြစ်ကဘာတဝန်းလုံးကရှာဖွေသုံးစွဲကြပါတယ်ဈေးနှုန်းကလည်းရွှေထက်တောင်ဈေးကြီးတယ်လို့ပြောရင်ယုံနိုင်မလားရှင်ဒီလိုတန်ဖိုးကြီးမားတဲ့တဘာဝဆေးဘက်ဝင်ပစ္စည်းတွေဟာဒေသခံတွေရဲ့စီးပွားရေးအတွက်အရေးပါလှပါတယ်ပိုင်းလေးဝိညာဉ်ရေးရာနည်းနည်းမှုနဲ့ယဉ်ကျေးမှုအမွေအနှစ်ဟိမဝန္တာဟာတဘာဝအလှတရားတွေတင်မဟုတ်ပါဘူးဝိညာဉ်ရေးရာနည်းနည်းမှုတွေသမိုင်းဝင်ယဉ်ကျေးမှုအမွေအနှစ်တွေနဲ့လည်းပြည့်စုံပါတယ်ဒီဒေသဟာဟိန္ဒူဘာသာဗုဒ္ဓဘာသာဂျိန်းဘာသာနဲ့ဝန်ဘာသာဝင်တွေအတွက်အလွန်တန့်ရှင်းအလွန်လေးစားထိုက်တဲ့ဒေသတစ်ခုလည်းဖြစ်ပါတယ်ဟိန္ဒူဘာသာဝင်တွေအတွက်ကတော့အိန္ဒိယနိုင်ငံမြောက်ပိုင်းကဂင်္ဂါမြစ်ရဲ့မြစ်ဖျားခံရနေရာဟာဖျားရှင်မဂင်္ဂါကိုယ်တိုင်မွေးဖွားလာတဲ့တန်ရှင်းတဲ့နေရာအဖြစ်ကိုးကွယ်ကြပြီးနှစ်စဉ်ဖျားဘူးများစွာလာရောက်ကြပါတယ်တိဘက်ဒေသမှာရှိတဲ့ကိုင်လက်တောင်ကိုတော့တိဘက်ဗုဒ္ဓဘာသာဟိန္ဒူဂျိန်းနဲ့ဘွန်ဘာသာဝင်တွေအားလုံးကစัจ java လာရဲ့ဗဟိုချက်အဖြစ်ယုံကြည်ကြပါတယ်ဘူတန်နိုင်ငံရဲ့နာမည်ကျော်ကြားလာတဲ့ကြားကူဘုံကြီးကျောင်းဟာမတ်ဆောက်တဲ့တောင်ဆောင်ပေါ်မှာစမ်းကြဲစွာတည်ဆောက်ထားပြီးအမခန်းဘီသူကအလှပတွေအပြင်ဝိညာဉ်ရေးရာထူးခြားမှုကိုပြသနေပါတယ်တိဘက်နိုင်ငံရဲ့မြို့တော်လာဆာမှာရှိတဲ့ပိုတလာနန်းတော်နဲ့ဂျိုခန်ဖျားကျောင်းတို့ဟာလည်းကမ္ဘာတလွှားကဖျားဘူးတွေနဲ့ခရီးသွားတွေကိုဆွဲဆောင်နေတဲ့ကမ္ဘာအမွေနှစ်နေရာတွေဖြစ်ပါတယ်ထူးပြောစရာရှိတာကအေဝရက်တောင်ထုပ်ကိုတိဘက်ရှာပါလူမျိုးတွေကချိုမိုလုံမာလို့ခေါ်တဲ့ကောင်းကင်ဘုံမိခင်နတ်ဖျားရဲ့နေရာအဖြစ်သတ်မှတ်ကိုးကွယ်ကြပါတယ်။တောင်တက်သမားတွေကလည်းဒီတောင်ကိုလေးစားစွာဆက်ဆံကြပါတယ်။တိဘက်ဗုဒ္ဓဘာသာမှာလည်းဒီတောင်တန်းကြီးမှာရှံဘဲလာလို့ခေါ်တဲ့သူတော်စင်တွေရဲ့တရားအားထုတ်ရာမြင့်မြတ်တဲ့နေရာတစ်ခုရှိတယ်လို့ယုံကြည်ကြပါတယ်။ဒီလိုဝိညာဉ်ရေးရာအရေးပါမှုတွေဘာသာရေးဆိုင်ရာအထွတ်အမြတ်ထားမှုတွေကလည်းကမ္ဘာအနှံ့ကလူတွေကြားမှာဟိမဝန္တာကိုပုံမထူးခြားဆွဲဆောင်မှုရှိစေပါတယ်။ပိုင်း9ဒဏ္ဍာရီများနဲ့လှုပ်ဝက်စမ်းကြယ်မှုများဟိမဝန္တာတောင်တန်းကြီးဟာဒဏ္ဍာရီတွေရိုးရာပုံမြင်တွေနဲ့လည်းပြည့်နှက်နေပါတယ်။ဒီဒဏ္ဍာရီတွေကလည်းဒေသခံတွေရဲ့ယုံကြည်မှုနဲ့အသက်ရှင်နေထိုင်မှုပုံစံကိုလွှမ်းမိုးထားပါတယ်။ဟိန္ဒူဒဏ္ဍာရီအရဆိုရင်ဂင်္ဂါမြစ်ဟာကဘာကြီးကိုရေလွှမ်းမိုးမှုကနေကယ်တင်ဖို့အတွက်ရှီဝဖျားရဲ့သပင်တော်ကနေဆင်းသက်လာတယ်လို့ယုံကြည်ကြပါတယ်။ကိုင်လက်တောင်ကိုလည်းစัจ java လာရဲ့ဗဟိုချက်ဖျားရှင်တို့ရဲ့စံမြန်းရာအဖြစ်သတ်မှတ်ကြပါတယ်။ဒါအပြင်ဟိမဝန္တာရဲ့နတ်ဆိုင်လာတဲ့တောနက်နဲ့မြင့်မားလာတဲ့နေရာဒေသတွေမှာရီတီလို့ခေါ်တဲ့လှုပ်ဝက်စမ်းကြဲတဲ့ခြေရာအကြီးကြီးနဲ့တတဝါတွေနှင်းလူတွေဟာလူမသိသူမသိနေထိုင်ကြတယ်ဆိုတဲ့ဒဏ္ဍာရီတွေကလည်းနှစ်ပေါင်းများစွာကတည်းကဒေသခံတွေကြားမှာရှိခဲ့ကြတာပါ။ပိုင်း6တဘာဝပတ်ဝန်းကျင်ပြောင်းလဲမှုနဲ့ပထဝီနိုင်ငံရေးအရာအရေးပါမှုကဘာကြီးပူနွေးလာမှုနဲ့ရာသီဥတုပြောင်းလဲမှုရဲ့ပြင်းထန်တဲ့ချိန်ချောက်မှုကိုဟိမဝန္တာဒေသကြီးကတိုက်ရိုက်ခံနေရပါတယ်။ကဘာတခြားဒေသတွေကရေခဲမြစ်တွေထက်ဟိမဝန္တာရေခဲမြစ်တွေဟာအစပေါင်းများစွာပုံမှုမြန်ဆန်စွာအရေးပျော်နေတာပါ။ဒါဟာဘာကိုဆိုလိုတယ်လဲဆိုရင်ရေရှားပါမှုမိုးခေါင်မှုမြစ်ရေရှမ်းမှုတွေနဲ့ရေခဲရေကန်တွေကွဲထွက်ပြီးဖြစ်ပေါ်လာတဲ့ရေကြီးမှုတွေမြေပြိုမှုလိုတဘာဝဘေးအန္တရာယ်တွေပုံမှုဖြစ်ပွားလာနိုင်ပါတယ်ဒီလိုရာသီဥတုပြောင်းလဲမှုတွေဟာဒေသခံတန်းပေါင်းများစွာရဲ့ဘဝတွေကိုတိုက်ရိုက်ထိခိုက်စေပြီးသူတို့ရဲ့စိုက်ပျိုးရေးတောက်သုံးရည်နဲ့သူတို့မှီခိုနေရတဲ့ဂေဟစနစ်တစ်ခုလုံးကိုပါထိခိုက်စေပါတယ်ဥပမာအနေနဲ့ပြောရရင်နီပေါနိုင်ငံချီဝမ်မျိုးသားဥယျာဉ်မှာမင်္ဂလာကြားတွေနဲ့ထူးခြားတဲ့ငှက်မျိုးစိတ်ပေါင်း900ကျော်ကိုထိမ့်သိမ်းဆောင်ရှောက်ဖို့စ조사နေကြပေမဲ့ရာသီဥတုပြောင်းလဲမှုကြောင့်ဒီထိမ့်သိမ်းရေးလုပ်ငန်းတွေဟာအလွန်ခက်ခဲသွားပါတယ်။ဟိမဝန္တာဒေသဟာတဘာဝနဲ့ယဉ်ကျေးမှုအရသာမကပါဘူး။ပထဝီနိုင်ငံရေးအရလည်းအလွန်အရေးကြီးတဲ့ဒေသတစ်ခုဖြစ်ပါတယ်။ဒီနေရာဟာနိုင်ငံတွေကြားမှာရေအရင်းမြစ်တွေနဲ့နယ်နိမိတ်ဆိုင်ရာတင်းမာမှုတွေပဋိပက္ခတွေကိုဖြစ်ပေါ်စေနိုင်တဲ့အချက်လက်တွေလည်းပါဝင်နေပြန်ပါတယ်။အိန္ဒိယနဲ့တရုတ်နိုင်ငံတို့ကြားနယ်စပ်ဒေသတင်းမာမှုတွေဟာဟိမဝန္တာဒေသမှာမကြာခဏဆိုသလိုဖြစ်ပွားတတ်ပါတယ်။မြစ်ချောင်းတွေရဲ့မြစ်ဖျားခံရနေရာဖြစ်တာကြောင့်အောက်ပိုင်းကစီးဆင်းတဲ့နိုင်ငံတွေအတွက်ရေရင်းမြစ်တွေကိုစီမံခန့်ခွဲရေးရေခွဲဝေရေးကအမြဲတမ်းစိန်ခေါ်မှုတစ်ခုအဖြစ်ရှိနေပါတယ်
ဒါပေမဲ့ဖက်မှာလည်းတိမဝနာဒေသရဲ့ထူးခြားတဲ့သဘာဝနဲ့ယဉ်ကျေးမှုအလှပတွေကနိုင်ငံတွေအကြားပူးပေါင်းဆောင်ရွက်မှုနဲ့သုတေသနဖလှယ်မှုတွေကိုဖြစ်ပေါ်စေပါတယ်။နိုင်ငံတွေဟာရေရှည်တည်တံ့တဲ့စီးပွားရေးအခွင့်အလမ်းတွေအထူးသဖြင့်ဂေဟခရီးသွားလုပ်ငန်းကိုမြင့်တင်ဖို့သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းဖို့အတူတကွလှုပ်ဆောင်နိုင်ပါတယ်။ရာသီဥတုပြောင်းလဲမှုရဲ့တက်ရောက်မှုတွေကိုလျှော့ချဖို့နဲ့သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းဖို့အတွက်နိုင်ငံများအကြားပုံမှုပူးပေါင်းဆောင်ရွက်မှုနဲ့ရေရှည်စီမံခန့်ခွဲမှုအစီအမံတွေအရေးတကြီးလိုအပ်နေပါတယ်။တိမဝနာဟာသဘာဝအလှတရားတွေယဉ်ကျေးမှုအမွေနှစ်တွေဝိညာဉ်ရေးရာနည်းနည်းမှုတွေနဲ့ပြည့်စုံတဲ့အံ့ဖွယ်နေရာတစ်ခုပါ။အေဝရက်တောင်ရဲ့စီးနှင်းဖုံးတောင်ထွတ်တွေရဲ့ခမ်းနားမှုဘူတန်ရဲ့ကြားကူဘုံကြီးကျောင်းရဲ့တန်ရှင်းတဲ့ဘီတုကအလှတရားငင်းကမြစ်ရဲ့ဝိညာဉ်ရေးရာအရေးပါမှုနဲ့ကေတူးတောင်ရဲ့ကျန်းတန်းတဲ့ဆွဲဆောင်မှုတွေဟာဒီဒေသရဲ့ထူးခြားမှုကိုအပြည့်အဝဖော်ပြနေပါတယ်။ဒါပေမဲ့လည်းရာသီဥတုပြောင်းလဲမှုတယံဇာတထိန်းသိမ်းရေးဆိုင်ရာဖိအားတွေနဲ့ပထဝီနိုင်ငံရေးဆိုင်ရာစိန်ခေါ်မှုတွေကဒီဒေသရဲ့အနာဂတ်ကိုခြိမ်းခြောက်နေပါတယ်။ဒီလိုအံ့ဖွယ်ကောင်းပြီးလူသားတွေရဲ့ရှင်သန်ရေးနဲ့ယဉ်ကျေးမှုအတွက်အလွန်အရေးပါတဲ့တိမဝနာဒေသကြီးကိုဘယ်လိုထိန်းသိမ်းကာကွယ်သင့်တယ်လို့ပြည်သက်ကြီးထင်လဲရှင်။ထင်မြင်ချက်ကိုအောက်ကကွန်မန့်မှာရေးခဲ့ပါဦးနော်ဒီဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုရင် like နှိပ်ပြီး subscribe လုပ်ဖို့လည်းမမေ့နဲ့နော်နောက်ထပ်စိတ်ဝင်စားစရာအကြောင်းအရာတွေနဲ့ပြန်လာခဲ့မယ်ကျေးဇူးတင်ပါတယ်ရှင်